အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့တရားတော်မျှဝေရာဓမ္မ House မြန်မာ Channel မှာကြိုဆိုပါတယ်ရှင်950 ဆက်တော်တွေထဲမှာ460နဲ့80မြောက်မှာမြတ်စွာဘုရားကနောင်တရတတ်တဲ့အချိန်မနှောင်းမီကြိုးစားထားကြလို့တတိပေးဆုံးမထားလူအားလုံးနဲ့သက်ဆိုင်အလွှာအားလုံးနဲ့သက်ဆိုင်လူတိုင်းနဲ့သက်ဆိုင်တယ်ပေါ့ငယ်ရွယ်စဉ်အခါမှာစီးပွားဥစ္စာဆိုတာကြိုးစားရှာရမေလျော်ရောမနေပဲနဲ့စီးပွားဥစ္စာကြိုးစားရှာအသုံးနဲ့အဖြုံးမသိဘူးအသုံးလားအဖြုံးလားမသိသည့်အတွက်ကြောင့်အဖြုံးနေနဲ့သွားသုံးတဲ့နေရာမှာသုံးတာမသုံးတဲ့နေရာမသုံးဘူးရသော်ဘုရားသခင်ကိုရောမြတ်ကစီးပွားဥစ္စာကိုကြိုးစားရှာရမယ်ဆိုတာဟောတယ်စီးပွားဥစ္စာကြိုးစားရှာပြီးတော့ရတာထားတဲ့ဝင်ငွေဆိုပါစို့ငွေကိုဥတည်ပြီးတော့ပြောဝင်ငွေလေးကို၄ပုံပုံတစ်ပုံကို emergency အတွက်ထားအချိန်ကြီးသုံးလို့ရတဲ့အနေအထားမျိုးမှာတစ်ပုံကိုစုငွေဖြစ်ထားတစ်ပုံကိုပဲစားကျန်တဲ့နှစ်ပုံကိုအရင်နှီးပြုပြီးတော့တိုးပွားအောင်ကြိုးစားရမယ်လို့ဒါမြတ်စွာဘုရားရဲ့စီးပွားရေး policy ပေါ့ဘုရားဘာသာဝင်တွေသိလိုက်တာတချို့ကပြောတယ်ဘုရားဘာသာလို့စီးပွားမဖြစ်ဘူးလို့တခြားဘာသာဝင်တွေစီးပွားတိုးတက်နေတာကိုကြည့်ပြီးဘုရားဘာသာဖြစ်လို့ပဲစီးပွားမဖြစ်တဲ့အောင်ကိုမလုံးလို့ကိုမရတာမသိကြမြန်မာလူမျိုးတွေကိုအကဲခတ်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်မြန်မာလူမျိုးတွေဟာစုဆောင်ခြင်းအားနည်းတယ်လို့ဒီလိုပြောရှာတော့ရှာကြပါရဲ့ရှာလို့ရတာနဲ့သုံးတာဘယ်ဟာများနေတုံးဆိုရတာတဲ့သုံးတာကများနေတယ်ပေါ့သုံးတာများပြီးတော့သုံးတာလားဖြုံးတာလားဆိုအဖြုံးဘက်ပါအသုံးပဲရှိတယ်ဖြုံးမရှိစေရမြန်မာလူငယ်လူရွယ်တွေမေးကြည့်လိုက်ဒါတော့လူငယ်တယောက်လာတော့မေးကြည့်တယ်မင်းလားကခုအလုပ်ရပလားရပြီလားကဘယ်လောက်ရ6000ရငါကတော့မရခင်တော့ရောမရခင်တော့ကတော့ဘာမှမရှိဘူးဒီလိုစားခု6000ရတော့ဘယ်လောက်စုမိတော့6000လည်းကုန်တာမရခင်တော့လည်းဒီလိုနေတာပဲရတော့လဲသူ့မှာ6000ကဘာမှဟိုရင်ဖြစ်ကုန်သွားပြန်တပြားမှမစုမိဘူးနောက်လှည့်ကြည့်နောက်စီပဲကြံအဲ့ဒီလိုတွေစုဆောင်မှုတွေအလွန်အားနည်းသည့်အတွက်ကြောင့်မြန်မာလူမျိုးတွေဆင်းရဲနေတာတချို့ကပြောကြသေးတယ်ဗမာပြည်မှာဒါနတွေကောင်းရင်တန်းနဲ့ဘာလို့ဆင်းရဲနေကြတာတော့ဆိုအသုံးနဲ့အဖြုံမသိလို့ဆင်းရဲနေကြတာလှုပ်တဲ့လှုပ်ထိုက်တာတွေမကြိုးစားလို့ဆင်းရဲနေတာလို့ဆိုတဲ့အဖြေထုတ်လို့ရတာပေါ့ဒါကြောင့်မို့မြတ်စွာဘုရားကဟောတယ်ငယ်စဉ်အခါမှာကြိုးစားရမယ်ရှာဖွေရမယ်စုဆောင်းရမယ်အသက်အရွယ်ကြီးလာတဲ့အခါမရှာနိုင်တော့ဘူးလူဆိုတာကျမ်းမာနေတော့သာလှုပ်လို့ရတာမကျမ်းမာတဲ့အခါမှာအလုံးမလုံးနိုင်တော့မလုံးနိုင်တဲ့အခါမရှာနိုင်တော့ဘူးဆိုတဲ့အခါကျတော့ငါငယ်တုန်းကစုဆောင်းထားတာမရှိသက်ကြီးလာတော့အလုပ်ကလည်းမလုံးနိုင်ငွေကြေးဒနာကလည်းမရှိဆိုတော့ဘာသာလှုပ်တော့မယ်အဲ့ဒီအချိန်မှာဆင်းရဲဒုက္ခရောက်တတ်တယ်တောင်တပူပန်မှုတွေဖြစ်တတ်ဒါကြောင့်မို့လို့လူဘဝရလာလို့ရှိရင်ကိုယ့်ကိုမြတ်စွာဘုရားရဲ့အဆုံးအမတိုင်းစုဆောင်ငွေဆိုတာထားရမယ်မြတ်စွာဘုရားဟောထားတဲ့အချက်တွေအတိုင်းလိုက်နာကျင့်သုံးမယ်ကြိုးစားတယ်အလေလွတ်မရှိအောင်ထိမ့်သိမ့်တယ်ဝင်ငွေထက်ငွေမြတ်တအောင်သုံးစွဲတယ်ဆိုလို့ရှိရင်တထေးကြီးမဖြစ်တော့မဆင်းရဲဘူးပေါ့အဲ့ဒါလို့မလုပ်ဘူးဆိုလို့ရှိရင်တော့ဆင်းရဲဒုက္ခရောက်နိုင်တယ်တဲ့နံပါတ်1စီးပွားဥစ္စာငယ်စဉ်ကကြိုးစားရှာရမယ်ဒီလိုဆိုတာနောက်တစ်ခုကဘာတော့ငယ်ငယ်တုန်းကတော့ပျော်လို့ပါလို့စာသင်ရမှာပြင်းတယ်ကျောင်းတက်ရမှာပြင်းတယ်အဲ့ဒါလို့တကယ်ချင်းပေါင်းတဲ့နေနဲ့ဟေးလာဝါလာနဲ့အချိန်ကုန်သင်ရမယ့်ဘာသာရပ်တွေသေချာမသိကြည့်လိုက်ရင်ကိုယ်မှဘာမှမေရတတ်တာမရှိပညာသူများတွေကပညာတွေတတ်လို့အလုပ်တွေရသွားကိုယ်မှနောက်လဲကြည့်နောက်စီဘာဘွဲ့မှလည်းမရှိအလုံးလျှောက်လည်းမရဆိုတဲ့အနေအထားမျိုးတွေဖြစ်လာငယ်တုန်းကပညာမသင်ခဲ့လို့ပြောတော့ပြောကြပါတယ်ပညာမရှိသူဤဝန်ထမ်းနဲ့နော်ပညာရွှေအိုးလူမခိုးဆိုပြီးတော့ပညာသင်မှုအတွက်အများကြီးတိုက်တွန်းပြီးတော့ပြောကြအကယ်၍မသင်ဘူးပညာမတတ်ဘူးဆိုရင်ဘာဖြစ်တတ်ပညာမတတ်တဲ့ပုဂ္ဂိုလ်ဟာအသက်မွေးဖို့ရခက်ခဲတယ်ပ
ပညာတတ်တဲ့ပုဂ္ဂိုလ်ကြတော့မိမိပညာစွမ်းအားနဲ့အသက်မွေးဖို့ရလွယ်တယ်ပေါ့နောက်တစ်ခေတ်မှာဆိုလို့ရှိရင်ကြည့်စီးပွားရေးအခွင့်အလမ်းတွေပွင့်လာတဲ့အခါမှာပညာရှိတဲ့ပုဂ္ဂိုလ်တွေအလောက်အကိုင်းတတ်တဲ့ပုဂ္ဂိုလ်တွေကိုယာရုကောင်းအောင်ပေးလကကောင်းအောင်ပေးပညာမတတ်ဘူးဆိုရင်အသက်မွေးဖို့ခက်ခဲတယ်တဲ့ဒါကြောင့်မို့ငယ်စဉ်ကပညာသင်ကြားရမယ်အချိန်မနှောင်းမီဒါကြိုးစားရပညာဆိုဒီမှာအမျိုးစုံရှိတယ်သမွေးဝမ်းကြောင်းပညာဆိုတာဘယ်ပညာဖြစ်ဖြစ်တတ်ကြိုးစားနောက်ဆုံးမှာကားရည်ဆေးတာလည်းပညာပဲကားဆေးတုပ်တာလည်းပညာပဲဟောကားပညာစပိန်ပညာမော်တော်ဆင်းဒါတွေပညာတွေကြီးပဲအကုန်ဘယ်ပညာပဲတတ်ကိုနဲ့တက်နေရတဲ့ပညာရက်တွေကိုကြိုးစားအားထုတ်ပြီးတော့သင်ကြရငါအလုပ်ကိုငါအကောင်းဆုံးဖြစ်အောင်လုပ်အကောင်းဆုံးဖြစ်အောင်လုပ်လို့ရှိရင်ဒီပုဂ္ဂိုလ်ဟာအသက်မွေးဝမ်းကြောင်းအတွက်လွယ်တယ်လို့ဒီလိုဆိုတာဟောနောက်တစ်ခုကလှုပ်တင်တာတွေကြီးပဲမှတ်လို့မရဘူးမလှုပ်တင်တာကိုလည်းမလှုပ်ဖဲနေဖို့လိုအပ်တယ်ပေါ့ဒီချိန်တစ်ခါတော့ကိုကယာဓုတွေရတယ်ယာဓုတွေရှိတယ်ကိုရောက်လာတဲ့နေရာတွေမှာကိုကအကြီးအကဲဖြစ်လာတဲ့ဆိုတဲ့အခါမှာတဲ့ကောက်ကျစ်ဆင်းလဲတဲ့စိတ်ဓာတ်တွေနဲ့အများပေါ်မှာအနိုင်ကျင့်တာတို့ကြမ်းကြုတ်တာတို့တူနဲ့တူမတက်အောင်ခုံးတိုက်တာတို့လက်စားတာတွေတို့အဲ့ဒီလိုဟာမျိုးတွေလုတ်ပြီးနောက်ဆုံးမှာဘဝအဆုံးသတ်တော့မယ်ဆိုတဲ့အခါကျတော့ငါလုတ်ခဲ့တာတွေတခုမှမဟုတ်ပါလားပြန်တွေးတဲ့အခါမလုတ်တဲ့တာတွေလုတ်လို့ရှိရင်လဲနောင်တပူပန်တတ်တယ်ဒါကြောင့်မို့အချိန်မနှောင်းမီမလုတ်တဲ့တာတွေလည်းမလုတ်နဲ့လို့ဒီလိုဆိုလို့ပေါ့လုတ်တဲ့တာကိုလည်းလုတ်ရမယ်မလုတ်တဲ့တာကိုလည်းပဲအချိန်မနှောင်းမီမလုတ်ဖဲနေဖို့လိုအပ်တယ်တဲ့အေးငယ်တုန်းရွယ်တုန်းကတော့ရဲဆက်ဆက်အကောင်လောင်နေတတ်တယ်ဖြတ်တယ်နော်ကြမ်းတမ်းတယ်ရက်ဆက်တယ်အကျဉ်းတရားမဲ့တယ်ဘယ်တဲ့ဘာကိုမှအကျဉ်းတရားမထားဘူးရဲဆက်ဆက်လုပ်တယ်လုံနိုင်ကိုင်းနိုင်တော့တတ်ဖြတ်ဒီလိုလုပ်ပြီးတော့ဝဝလင်းလင်းစားသုံးလာအေးဒီအကုသိုလ်တွေနောက်ဆုံးသေကဏီရောက်လာတဲ့အခါကျလို့ရှင်တော့ငါလှုပ်တာတွေမှားကုန်ပြီနော်သေကဏီအချိန်မှာဘာဖြစ်လာအာယုန်နမိတ်တွေထင်းလာတဲ့အခါမှာရက်ဆက်ကြမ်းကြုတ်ခဲ့တာတွေပြန်ထင်ပြီးတော့ကိုယ့်ကိုရက်ဆက်မဲ့လူတွေပေါ်လာတဲ့အခါကျမျက်လုံးပြူမျက်စံပြူနဲ့သိသွားတတ်တယ်ပဲငရဲရောက်ရတတ်တယ်ဒါလည်းပဲကြိုတင်ပြီးတော့ရက်ဆက်တဲ့အလုပ်တွေမလုပ်ဖို့ရှောင်ကျင်ရမယ်လို့ဒီလိုဆိုတယ်ကိုချင်းတရားပြပြမှုနဲ့ပတ်သက်တယ်လူခွန်သိက္ခာကိုမလိုက်စားဘူးမလေးစားဘူးသူတော်ဘာသားမယားတွေကိုပြစ်မှားတယ်လောကမှာမိမိကိုယ်တိုင်မိကောင်းဖခင်သားသမီးနဲ့မိကောင်းဖခင်မိသားစုပြီးခွန်သိက္ခာရှိအိမ်အောင်ပြုလို့ရပါရဲ့တန်းနဲ့သူတော်ဘာသားမယားကိုသွားပြစ်မှားတယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာနောက်တစ်ချိန်ကျတော့မစင်ပင်ပုတ်ငရဲတဲ့ရောက်ပြီးဆင်းရဲဒုက္ခတွေရောက်ရတယ်ဒီဘဝမှာလည်းပဲကြီးလေးသောအပြစ်ဒဏ်တွေခံရပြီးနောက်ဘဝရောက်လို့ရှိရင်လည်းပဲဆင်းရဲဒုက္ခတွေနဲ့ကြုံတတ်တယ်ဒါကြောင့်မို့ကာမေတုမိစ္ဆာစာရဆိုတဲ့ဂုဏ်သိက္ခာကင်းမဲ့တဲ့အလုပ်မျိုးကိုလည်းပဲအရွယ်ရှိတဲ့အချိန်မှာရှောင်ရှားကြရတယ်တဲ့လုံးဝရှောင်ရှားမရှောင်ရှားလို့ရှိရင်နောင်ကြလို့ရှိရင်ပူပန်ဆင်းရဲရတယ်လို့ဒီလိုဆိုလို့ရတယ်လောကမှာလူတွေဟာကိုယ်အတိုင်းတာလိုက်ပစ္စည်းဥစ္စာတွေရှိကြတယ်ကိုယ်စားစရာရှိတယ်နေစရာရှိတယ်ဝတ်စားစရာရှိတယ်အဲ့ဒီထဲမှာလူဘဝရလာပြီဆိုလို့ရှိရင်တလုတ်တဆုပ်ဆိုတဲ့ဒါနကောင်းမှုလေးကိုပြုရစွန့်ကြဲပိကမ်းမှုလေးကလောက်ဘာကြောင့်လောက်ရတာတော့ဆိုစီးပွားစိတ်ဥစ္စာတွေဆိုတာဒါနကြောင့်ဖြစ်လာလောကလူတွေချမ်းသာမှုကိုရလာတာဒါနကြောင့်ပစ္စည်းဥစ္စာတွေရပြောကြမယ်လူတွေကကိုကြိုးစားလို့ကိုရတာပါဒါနကြောင့်မဟုတ်ကြိုးစားတိုင်းရလာလောကလူတွေဟာတန်းချီလူတွေကြိုးစားနေတာရတဲ့လူနဲ့မရတဲ့လူအလွန်နေတယ်ရတဲ့လူတွေဟာကံကောင်းတယ်လို့ပြောကြတယ်အဲ့ဒီကံကောင်းတယ်ဆိုတာဒါနကောင်းမှုလုပ်ခဲ့လို့ပြောတာကြည့်ပေါ့အခုပသိမ်မြို့ထဲမှာချမ်းသာတဲ့လူရှိတယ်ဆင်းရဲတဲ့လူရှိတယ်ကလေးဘဝလေးမှာချမ်းသာတဲ့အိမ်ကိုလူလာဖြစ်တဲ့လူရှိတယ်ဆင်းရဲတဲ့အိမ်လူသွားဖြစ်တဲ့လူဘယ်သူကရွေးပေးတာကိုယ်ကောင်းမှုနဲ့ကိုယ်ဒါနပြုခဲ့တဲ့ပုဂ္ဂိုလ်ကချမ်းသာတဲ့အိမ်ကိုရောက်လာဒါနကောင်းမှုမရှိတဲ့ပုဂ္ဂိုလ်ကဆင်းရဲတဲ့အိမ်ရောက်သွား
ငင်းွယ်လို့မရတဲ့အနေအထားမျိုးကိုလို့လို့ကိုရတယ်လို့ပြောစရာအကြောင်းမရှိဘူးဒါကြောင့်မို့လို့တတိထားရမှာတော့ကိုမှပစ္စည်းဥစ္စာတွေထိုက်တဲ့လောက်ရှိတယ်ဆိုပါစို့ကိုစားစရာရှိတယ်ဆိုရင်စားစရာတွေကနေချိုးချံပြီးတော့လှူမယ်ဆိုရင်ဒါနဖြစ်တယ်ကိုစားတဲ့ထဲကနေလှူတာနဲ့တည်းပဲဒါနဆိုတာဖြစ်ပါအဲ့ဒါလို့ဒါနကောင်းမှုကိုလုပ်ရမယ်တဲ့မလုပ်ဖဲနေလို့အချိန်ကုန်သွားပြီဆိုတဲ့အခါကျတော့နောင်တပူပန်တတ်တယ်ပေါ့နောက်တစ်ခုကတော့လူဘဝရလာတာဟာမိဘရဲ့ကျေးဇူးပဲဖြစ်တယ်မိဘကကိုယ့်ကိုလက်မခံဘူးဆိုရင်လူလောကကိုရောက်လာမှာမဟုတ်ဘူးဒီတစ်ခုတည်းနဲ့မိဘရဲ့ကျေးဇူးဆက်လို့မရဘူးခုခေတ်ဆိုရင်လက်မခံတဲ့မိဘတွေပေါ်လာပြီနော်လူဘဝလာကျင်တာတောင်လက်မခံဘူးဆိုတာတွေနဲ့ကိုယ့်ကိုဆင်းရဲဒုက္ခခံပြီးတော့မွေးပေးမဲ့မိဘရဲ့ကျေးဇူးမွေးပေးလို့ကိုယ်ဟာလူဖြစ်လာတယ်ဆိုတော့နဲတဲ့ကျေးဇူးမဟုတ်ဘူးကံတရားကတော့ပို့လိုက်ပါရဲ့ဒါပေမဲ့ဒီကျတော့ပြန်မောင်းထုတ်လိုက်တာမျိုးတွေရှိပေါ့အဲ့တော့ကိုယ်ဟာလူပီပီသားသားဖြစ်လာတဲ့အခါမှာကိုမိဘရဲ့ကျေးဇူးအဲ့ဒီကျေးဇူးတရားလေးကိုကြည့်ပြီးတော့ကိုရှိတဲ့ပစ္စည်းဥစ္စာနဲ့မိဘတွေကိုရှိနေတဲ့အချိန်တတ်နေတဲ့အချိန်မိဘကိုပြုစုလုပ်ကြွေးရမယ်ကိုစားတဲ့ထဲကနေပြီးတော့မိဘကိုစားဥစားကြပေးတယ်ကမ်းတယ်ဒီလိုလုပ်အောင်အဲ့ဒါလို့မလုပ်ဘူးဆိုလို့ရှိရင်နောင်ကြရင်နောင်တပူပန်မှုတွေဖြစ်တတ်တယ်နောက်တစ်ခုကဆရာဆိုတာကိုလူရန်ဝင်အောင်သင်ကြားပို့ချပေးတာကိုမသိတာတွေရှင်းပြတယ်အဲ့ဒါလို့ကိုမသိတာတွေကိုရှင်းပြပြီးတော့လိုအပ်တဲ့ပညာရပ်တွေကိုပေးတဲ့ဆရာသမားဘယ်တော့မှမစော်ကားနဲ့အထင်သေးမြင်သေးမလုံးနဲ့လို့ဆိုဆရာကိုစော်ကားတဲ့ပုဂ္ဂိုလ်တွေကဆင်းရဲဒုက္ခကြုံတတ်တယ်ဒါကြောင့်မို့လို့ဆရာကိုအထင်သေးခြင်းဆိုတာမျိုးလုံးမိတယ်ဆိုရင်တော့နောင်တပူပန်ရတတ်တယ်တဲ့နောက်တစ်ခုကငယ်စဉ်ဘဝတုန်းကဘာသာတရားဆိုတာလည်းမလေးစားဘူးပညာရှိသူတော်ကောင်းကိုစိတ်ကပ်တာလည်းမလုပ်ဘူးဘယ်သူမှလူမထင်ဘူးကိုယ့်ဟာကိုကြောနဲ့နော်အဲ့ဒါလို့ကိုအထင်ကြီးတစ်ခွဲသားနဲ့နေပြီးတော့ပညာရှိတဲ့ဘောဓုတရှိတဲ့ပုဂ္ဂိုလ်တွေချင်းကပ်ချင်းမေးမြန်းခြင်းသီလရှိတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းသင်းဆက်ဆံခြင်းကိုမလုပ်ဘူးမလုပ်တဲ့အခါကျတော့အရာရာဟာနောက်ဆုံးအရွယ်ကုံဆုံးလာတဲ့အခါမှာအောက်ကျနောက်ကျတွေဖြစ်လာအဲ့ဒီကြတော့မှဘာမှမလုပ်ရသေးဘူးဆိုပြီးတော့စိတ်ပင်ပန်းမှုတွေနဲ့နောင်တပူပန်မှုတွေကိုရတတ်တယ်တဲ့ဒါကြောင့်မို့လို့နောင်တပူပန်မှုတွေမရအောင်ကြိုးစားအထောက်ရမယ်တရားဓမ္မကျင့်ကြံကြိုးကုပ်အထောက်နိုင်တယ်ဥပုသ်ဆောင်နိုင်တဲ့အရွယ်ဥပုသ်ဆောင်တရားနာနိုင်တဲ့အချိန်တရားနာလို့ကမ္မဋ္ဌာန်းအထောက်နိုင်တဲ့အချိန်စိတ်တာတို့ဆဲစခန်းတို့စသဖြင့်မျက်လုံးကောင်းအရွယ်ကောင်းတဲ့အချိန်မှာဒါတွေမလုပ်ခဲ့ဘူးဆိုလို့ရှိရင်ကိုယ့်ရဲ့လုပ်ဖို့ကြိုင်မဲ့တွေကိုယ်ပတ်ဝန်းကျင်ကလူတွေကပညာတွေတတ်လို့တရားဓမ္မတွေကျင့်ကြံကြိုးကုပ်အားထုတ်လို့ကိုယ်မှဒါသူပြောသလိုပြောเสียမရှိဘူးတရားသိလည်းမရှိဘူးဆိုရင်တူဦးနဲ့တူရှင်လိုက်တဲ့အခါမှာအောက်ကျနောက်ကျဖြစ်သွားရင်လှုပ်တဲ့လှုပ်ထိုက်တဲ့ဟာတွေကိုမလှုပ်သည့်အတွက်ကြောင့်စိတ်အားငယ်လာပြီးစိတ်ပူပန်တတ်တယ်တဲ့ဒါကြောင့်မို့လို့ငယ်ရွယ်စဉ်အချိန်မှာတရားနာတာတို့တရားအားထုတ်တာတို့ဥပုသ်သီလစောင့်ထုံးတာတို့ဒါမျိုးတွေဟာကြိုးစားပြီးတော့လုပ်ရမှာဖြစ်တယ်မလုပ်ဘူးဆိုရင်နှောင်ကြလို့ရှိရင်နောင်တပူပန်တတ်တယ်တဲ့ဒါကြောင့်မို့လှုပ်တဲ့လှုပ်ထိုက်တာတွေကိုကျွတ်တင်ပြီးတော့အချိန်မနှောင်းမီလှုပ်ပါလို့မြတ်ဗုဒ္ဓကသုံးမဩဝါဒပေးတာမြတ်ဗုဒ္ဓရဲ့အဆုံးအမဩဝါဒဟာလေဒီအတိုင်းပဲဖြစ်တယ်ပေါ့